ติหุตโตเปขะไตปะเหยญญีญวยอะเถสีสวาอนาเมยิยัมเมกินจองก้องมุมิงลาผิปาสีจินจูงาพะยะเยตนาเตยะเยตนาตังฆาเยตนาติหุตโตเยตนาเมตงบะ เสียธรรมโรโกอโยติแล้วมูยฤชโคปุโซภูมิยอมันชอกระวาอิอศีพยาตัสสีจัมมาสิจฉันนาฤโลยาสันดะปิวาสีจองกามุเมงลาผิดบาสีหะอนุงา พระยะเมสงเยรณาเตยะเมสงเยรณาอิเยรณาเมตตมัตถุอาโยติเมตโตเลสุโมยฤชโคปุโสภูมิโยมันเลยกรอชาโตตะกิสสะกาลวะปะนามะกุตุสีรณะพระญาติโชชนิคามะสาฤตัสสีจินจัมมาจินขออาวละปิวาจินญาปัญญาจีจินสาสินโต ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေ၄ဘဏ်ရောင်ကြောင်းသူတော်ကောင်းတွေခြင်းတရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကိုသိဖြစ်၍ဒုက္ခခတ်သိချုံငိမ့်ရမှာမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုစီကိုငါမြတ်ပြုနိုင်ကြပါစေ။ဟာမန္တိဆိုချာ။အာမန္တိတိဟနေနာတဟ อุปโธทาทีลังจมัญญาสามีอนุกังกตวาทีลังเดชะเมวันติยุติยัมปิอหังบันติอิตรณีนาทหะอะเถงกะตัมมะดังกะตังอุปโธทาทีลังจมัญญาสามีอนุกังกตวา ทีลังเดชะเมวันติตาติยัมปิอหังบันติติตรณีนาทหะอะเถงกะตัมมะดังกะตังอุโพธทาทีลังยมัญญาสามีโลกหังกตวาทีลังเดชะเมวันตินะมะวะดามิตังวะดีทา อามาบันดีวาชิพยานโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ อรหัตโตธัมมาสัมโพธัสสะพุทธังตรณังกิสสามิธัมมังตรณังกิสสามิตังกังตรณังกิสสามิตังกังตรณังกิสสามิธัมมังตรณังกิสสามิธัมมังตรณังกิสสามิ ทุติยัมปิบุตรังตรณังกิสสามิทุติยัมปิธัมมังตรณังกิสสามิทุติยัมปิสังฆังตรณังกิสสามิตติยัมปิบุตรังตรณังกิสสามิตติยัมปิธัมมังตรณังกิสสามิตติยัมปิสังฆังตรณังกิสสามิตติยัมปิบุตรังตรณังกิสสามิตติยัมปิธัมมังตรณังกิสสามิ อามาบันดีบาชินพยาสุไลปะปานาติปาตาวีรามิไตขะปะจันมาริยามิอะเรนาทานาวีรามิไตขะปะจันมาริยามิอะจมาสริยาวีรามิไตขะปะจันมาริยามิมุสา
Tidharani na taha athinga tamana gadang ubodhata dilandama tarugan kadawa apamadhi na tampadita. Mama bandiva shimpiya. Pamogacho seropiya. Ananda jizuro shim bandira rama shirongong seropiya ji yojudo puzo hue. Bimano Pimbuene, Tanama Jane, when you die, Yama Sari, Yama Midasu, Songzi Wedu, Yoshile Shido, Piaruido, Breda Pondua, another pin, Diaromia, Chimino Muya, Yudi Liza Azua, Chido Ukai, Shota Ava Yifia. Other Nado Nit Natonga, Ya Chosen and Nit, Goza, the great Tondoya, she said, Pinit. ตบุเรลัสสังอาเยณท่องสกุกุณีพิบวาริละ Shoduro Pemwene, Tadama Jay, when you Tabjama Sari, Tama Midasuru, Sozi Way, Attain Mapje, Sin Jimba Piro Adi, Tamata Pin, Kana Night, Hoja Ato, Matim Yadui, Madea Sakamya, Abain Deya, Lizeli, Deyadi, the Nato. ทีนี้จิบาระขณะอ่ะอิริโยเยเจซูရှင်ธรรมะเนี่ยปัตติปิรต้องสรุปไม่กวนไหนหรอกจิบาระเจซูရှိแก่เจซูรอရှင်ปณิฏฐารมะเสรพญาจีเนี่ยเผ็ดบัดนอรู้ยุตุรู้ภွင့်มวยไถ่มัดဖြစ် ສະຫຼະພະຍາຈີກໍປູສໍແດ່ອັນນີ້ແນ່ຈິມບາແດ່ທະມະທະເພິຄະນະມາຍະບຸຣາຍະສົມມະດຍາໂລນີ້ແນ່ອັນນີ້ຕັມມະປະຕິບັດຕິອະນຸດຕະຣາປູຊາອະລຸສໍແດ່ໃດແມ່ມັງກະຊາຈິນຈັນຈຸກໍອັດທົ່ວຈິນອາພິມີບິລຸ ဒေဇာမြတ်နိုးအပ်တဲ့ဆရာတော်ကိုပူဇော်ခြင်းဟာအကောင်းဆုံးပူဇော်ခြင်းဖြစ်တယ်။လောကမှာအာမိတပူဇာလို့ခေါ်တဲ့ပစ္စည်းလေးပါးနဲ့ပူဇော်တာအတမျိုးဓမ္မပူဇာလို့ခေါ်တဲ့ဆရာဘုရားကြီးရဲ့ဆုံးမယမုရရဲ့ဆုံးမတရားတော်တွေကိုလိုက်နာကျင့်သုံးခြင်းအပြင် ပူဇော်တဲ့ဓမ္မပူဇာကတမျိုးအဲ့ဒီနှမျိုးတွေမှာဓမ္မပူဇာဟာအကောင်းဆုံးပူဇော်မှုဖြစ်တယ်အကောင်းဆုံးပူဇော်အနည်းနဲ့ပူဇော်ကြတော့အမိတို့ရည်နဲ့နှလုံးထဲမှာဆရာဘုရားကြီးရှိစဉ်ကာလကဆုဆုံးမခဲ့တဲ့ ยะบุรายะสมัตติยารอได้นาจิตตงจิตอิมิโกไรธรรมะลั้นจองเต็งซ้องหมู่ไม่ใช่อ๋อโกกูเท็งจองสมัตติจิตเพียงบวชคีกูผิดตันยาหาผิดเลยธรรมะลั้นจองเต็งซ้องตัวไปสวย ဘဝခရီးမှာမနုလာအပ်တဲ့ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နိုင်တာဖြစ်တယ်။အဲကြောင့်မို့ဆင်းရဲဒုက္ခတွေဘဝတန်တရားမှာနည်းနိုင်သမျှနည်းပြီးနောက်ဆုံးဆင်းရဲဒုက္ခတွေအဆုံးသတ်တဲ့အကျင့်လိုက်နာခြင်းသုံးဖို့ဒါလည်းပဲမြတ်စွာဘုရားလမ်းညွှန်ပြသဆုဆုံးမထားတဲ့အတိုင်းပဲ။ဘဝခရီးဆုံးသတ်ဖို့
ตะเนียภิญเสียทุกข์สงสัตว์ผู้สรว่าตะคุรีดอนีลันมั้ยไอ้ตะคุรีดอนีลันสรว่าเวนอมุกะตะเนี่ยพระอาชิญกุรอมญัตติโธพระอาชิญกุรอมญัตติเยตะบิตาวกะดิอาลุตะเนียองค์กันตั้วจาเรเสียทุกข์สงสัตว์อ๋อลุตั้วจาเรปกุตุญัตติอาลุหา သမာဓိချင်းစဉ်ကျင့်ပြီးရှင်ထဲမှာရှိတဲ့နိဝရဏတရားတွေကိုဖယ်ရှားခြင်းတတိပဒံအာယုန်၄ရက်ပုံမှာတတိနဲ့သမဇညာကိုအခြေစိုက်ပွားများခြင်းဘုဇဉ်9ပါးစွာအားတွေကိုရင်ထဲမှာတိုးတက်မြင်းမာလောင်လှုပ်ခြင်းအဖြစ်လာတယ်ဆင်းရဲဒုက္ခကိုဆုံးသတ်နိုင်တာဖြစ်တယ် ပဲပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုရားဆုစုပွင့်တော်မူခဲ့လို့ခေါ်ပြောတဲ့လမ်းကြောင်းဟာဒီလမ်းကြောင်းတစ်ခုတည်းပဲဆိုတာဓမ္မထင်ရှားတယ်။နိဝရဏတရားတွေကိုမဖယ်ရှားပဲတတိပဒံအာယုန်၄မျိုးပေါ်မှာတတိတရားနဲ့သမဇညတရားကိုမတိဆောက်ဖဲ ဘုဇင်9ပါးလို့ဆိုတဲ့အတိညာကိုထောက်ကူပြုတဲ့စွမ်းအားတွေမမြင့်တင်ပဲမြည်သူတူတူတယောက်မှတန်တဲ့ဟောကလွတ်သွားတာမရှိဘူးဆိုတာကိုရှင်သာရိပုတ္တရာမထေရကလည်းမြတ်စွာဘုရားကိုလျှောက်ဖူးတယ်ဒါတခုနည်းသောနေလမ်းပဲမြတ်စွာဘုရားကိုယ်တိုင်ကလည်းထို့သို့တုတ်တန်နေမှာဟောကြားဆုံးမတာအဲ့ဒီလမ်းကြောင်းအတိုင်းမတိန်ဆောင်အောင် လိုက်လာကျင့်သုံးမှုမိမိရဲ့ကျေးဇူးရှင်ဆရာတော်ဖရာကြီးတွေဟာခေါ်ကြဆုံးမခဲ့တာဖြစ်တယ်ပေါ့မထေရမြတ်တို့ရဲ့အမှတ်တရဆက်ကများဆိုဘဝခရီးကိုဆုံးသက်အောင်ထုမြတ်တဲ့ကိုကျင့်တရားတွေနဲ့အသိဉာဏ်ကိုရရှိသွားကြတဲ့ရသော်ရလက်ထက်ကယန္တာဖြစ်သို့ရောက်ရှိသွားတဲ့ထဲက 164ပါသောမထေရမြတ်တေဟာမိမိတို့ရဲ့ဘဝအတွေ့အမြင်တွေကိုအမတ္တရာစကားအဖြစ်ဖြင့်မိန်ချခဲ့ကြတာဖြစ်တယ်အဲ့ဒီမထေရမြတ်တို့ရဲ့အမတ္တရာစကားများကိုထေရဂါထာလို့အမိတတ်ပြီးတော့ပါဠိပိဋကမှာမှတ်တမ်းတင်ထားပါရှိတယ် ပါဠိဘာသာနဲ့မှတ်တမ်းတင်ထားအဲဒီပါဠိဘာသာနဲ့မှတ်တမ်းတင်ထားတဲ့မထေရမြတ်ရဲ့အမှတ်တရားစကားကိုဒီကနေ့တရား၄၄ပါးမြောက်မှတ်တရားစကားကိုဆိုတဲ့မထေရမြတ်ရဲ့အကြောင်းကိုမှတ်သားတာယူပြီးတော့မိမိအတွက်ဘဝသင်ခန်းစာကိုရယူအောင်ပါဖြစ်တယ်ထိုမထေရမြတ်တို့ရဲ့ဆုဆုံးမှမှုတွေ သူတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဘဝခရီးတွေဒါတွေမှတ်တမ်းနိုင်ယူခြင်းအဖြစ်ကိုယ်ဘဝနဲ့နှိုင်းရှင်ပြီးတော့မဂ္ဂနဲ့လမ်းကြောင်းကိုသိမြင်အောင်အထောက်ဖို့လိုအပ်တယ်ပေါ့ဘဝမှာသင်္ကန်းစာနဲ့ဘဝအမြင်နဲ့ဓမ္မအမြင်တွေဆိုတာ မထေရမြတ်တွေဆုဆုံးမှသွားတဲ့အတိုင်းလိုက်နာခြင်းလုံးများဖြစ်ဒီကနေ့နာယူမှတ်သားကြမယ်မထေရမြတ်ကတော့မဟာကိစ္ဆနာမထေရလို့ရသော်ဗျာရဲ့မဟာတာဝကရှစ်ဆယ်ထဲမှာအပါဝင်ဖြစ်ပြီးတော့အကျဉ်းဟောထားတဲ့တရားကိုအကျယ်ချဲ့ဖွင့်ပြီး ရှင်းလင်းဟောကြတဲ့နေရာမှာထူးခြားထက်မြက်တဲ့ဣတရေဘွယ်လူရမထေရမြတ်ဘာပဲဖြစ်တယ်အဲ့ဒီမထေရမြတ်ရဲ့ဘဝစာကြောင်းတွေကိုအနည်းငယ်မှတ်သားကြည့်ရအောင်ရသော်ဗျာလက်ထက်ကမဟာသာဝကအဖြစ်ချွတ်တန်းဝင်သွားကြတယ်ရသော်ဗျာရဲ့80သောတပည့်တော်ကားတွေဟာဘာသာကဘာကနောက်ပြန်ရေးတွက်လိုက်လို့ရှိရင်
ကဘာတသိထမပွင့်တော်မူတဲ့ဗုဒ္ဓမောတ္တရာမြတ်စွာဘုရားနဲ့ဆုံတွေ့ပြီးတော့ပါရဝီဖြည့်ခဲ့စုပိုင်ခဲ့တဲ့ပုဂ္ဂိုလ်တွေရှိပဲဖြစ်တယ်။ကဘာတသိဆိုတာနေတဲ့အတိုင်းတောင်မဟုတ်ဘူး။ကဘာတသိကိုဖြတ်တန်းပြီးပါရဝီတွေကိုဖြည့်စည်ခဲ့ကြတဲ့ပုဂ္ဂိုလ်တွေဟာခေါ်တော်မြတ်စွာဘုရားရဲ့လက်ထက်တော်မှာ ထူးခြားထင်ရှားတဲ့မဟာသမကများအဖြစ်ချက်တော်ဝင်သွားကြတာဖြစ်တယ်။ခွန်ဤတို့တို့တွင်လဲထိုမရေမြတ်တို့ရဲ့လမ်းကြောင်းဘုံဝခရီးမှာဘယ်လိုရှောက်လန်းသွားကြတယ်ဆိုတာကိုအတူယူပြီးမိမိတို့ကိုယ်တိုင်လဲဓမ္မလမ်းကြောင်းမတိန်ဆောင်အောင်ထင်းကြောင်းပြီးတော့ကိုယ်ဘဝလမ်းကြောင်း ဆက်လက်ပြီးတော့ရှောက်လန်းကြဖြစ်တယ်။ဒုက္ခကိုဆုံးမတတ်နိုင်သေးသမျှဆုံးမတတ်နိုင်သေးတဲ့အချိန်ကာလအတိုင်းတောင်မှာဒီမှာလမ်းကြောင်းတင်းဆောင်မသွားအောင်ဆရာသမားတွေရဲ့အဆုံးအမအော်ရတာဖြစ်ကိုယ့်ကိုထင်ကြောင်းပြီးသွားဖို့လိုတယ်ပေါ့။လောကမှာဒီအကြောင်းမရှိဘဲနဲ့အကျိုးတရားဆိုတာဖြစ်ပေါ်တာပေါ့။ လူသားတွေအတွက်အသိပညာဖြစ်ဖို့ရအတွက်အခြေခံအကြောင်းကြီး၄ချက်ရှိတယ်။အဲ့ဒီ၄ချက်ကအင်တာနယ်ကွန်ဒီရှင်းလို့ခေါ်ရမယ်။အတွင်းအကြောင်းကနှစ်မျိုး။အစ္စတာနယ်ကွန်ဒီရှင်းလို့ပြောရမယ်။အပြင်အကြောင်းကနှစ်မျိုး။အဲ့ဒီအပြင်အကြောင်းနဲ့လည်းဆုံးစည်းရမယ်။အတွင်းအကြောင်းနဲ့ကောင်းရမယ်။အဲ့ဒီအကြောင်း၄ရပေါင်းစပ်မှ ကောင်းမြတ်တဲ့ရလအသိဉာဏ်ထက်မြက်ခြင်းဆိုတဲ့အကျိုးကျေးဇူးတစ်ခုရပါဖြစ်တယ်။ဘေးရပဲဖြစ်ဖြစ်အကြောင်းတစ်ခုနဲ့ကထုတ်လို့နိုင်တာမဟုတ်ဘူး။အကြောင်းမောင်းများစွာကမှအကျိုးတစ်ခုထုတ်လို့တာဖြစ်တယ်ပေါ့။အေးဘဝခရီးကိုရလာတဲ့အခါကိုယ့်ကိုအဲ့ဒီမြတ်စွာဘုရားရဲ့အကြောင်းတရား၄ရပ်ပေါင်းဆက်ပုံမျိုးမြတ်စွာဘုရားဟောထားတဲ့ ထေသနာတော်လေးရနေပြီးတော့ကိုယ့်ကိုချီချီလိုက်အခုပဏိတာရမတော်စခန်းရိတ်တာမှာရောက်ရှိပြီဆရာတော်ဘုရားကြီးရဲ့အဆုံးအမကိုနာယူမသားပြီတရားတော်မှာကျင့်ကြံကြိုးကောင်းအဲ့လိုနေရတယ်ဝိညာဉ်သာမန်စာရီတရားကိုသိပြီးတော့အတူတကွာတရားချင်းမဖြစ်ရောက်နေကြတဲ့ပုဂ္ဂိုလ်တိုင်းဟာပညာကြီးတိုးတက်ဖို့ ဓမ္မပညာတွေတိုးတက်ဖို့အကြောင်းလေးရပေါင်းစပ်နေတယ်ဆိုတာကိုကြည့်ချင်တယ်ဆရာတော်ဘုရားကြီးကိုစိတ်ကချင်းဆရာတော်ဘုရားကြီးရဲ့တပည့်ပုဂ္ဂိုလ်များကိုစိတ်ကချင်းဆုံးတွေ့ခြင်းသူဆရာတော်ဘုရားကြီးရဲ့အဆုံးအမနဲ့တပည့်ဖြစ်ခဲ့တဲ့ဆရာတော်များရဲ့အဆုံးအမ ရရှိခြင်းဆိုလိုတာကဆရာတော်ဘုရားနဲ့ဆုံတွေ့တာကအကြောင်းတစ်ခုဆုံတွေ့လို့ဆုံးမတကားနားထောင်ရတာကအကြောင်းတစ်ခုအကြောင်းတစ်ခုရှိပါအဲ့ဒါလို့အကြောင်းတစ်ခုမှာဘာထပ်ပေါင်းမှုလိုတယ်လဲလို့ဆိုရင်ယောနိသောမနတိကာရမိမိကိုယ်တိုင်က wise attention လို့ခေါ်တဲ့အတွေးခေါ်မှန်ကန်ဖို့လိုအပ်တယ်ပေါ့သင်ကြားတဲ့ ဆုံးမအောရပေးတဲ့ပုံမှာမှန်ကန်တဲ့အတွေးအမြင်ရှိဖို့လို့ဝိုက်စတေရှင်ဆိုတဲ့ယောနိသောမနတိကာရရှိရတယ်။ဓမ္မနုဓမ္မပฏิပတ်တိလို့လောကုတ္တရာတရားကိုရဓမ္မလို့ခေါ်တဲ့လောကုတ္တရာတရားမေလီဝါဖုန်လေးပါနိဗ္ဗာန်ကိုရရှိနိုင်တဲ့အနုဓမ္မလို့ခေါ်တဲ့ခြင်းစဉ်ကိုခြင်းကြံကြိုးကိုအထုတ်ခြင်း ဒါအတွင်းအကြောင်းနှစ်ခုဆရာတော်ဘုရားကြီးကိုစိတ်ကချင်းဆရာတော်ဘုရားကြီးစီကနိဗ္ဗာန်နေတဲ့အရာကိုရရှိခြင်းကအပြင်းအကြောင်းနှစ်ခုမိမိတို့ကိုယ်တိုင်မှန်ကန်သောနှလုံးသွင်းရှိခြင်းနဲ့နိလညံပြသည့်အတိုင်းဆိုင်လိုက်မတ္တန်ကျင့်သုံးခြင်းဆိုတဲ့ဓမ္မနုဓမ္မပฏิပတ်အားလုံးပေါင်းလိုက်တော့အကြောင်းတရား၄ရပ်လို့ခေါ်တယ်
Eddie, John Deere, Lee, at the evening, yes, of the other. But of them, she's John Deere, leave her, so let Eddie leave her. At the evening, young John Deere, leave her, so let Eddie leave her. Do that, the outre. Call you Chanda, you will kiss in it, John Deere, leave you, so let her. Logo Ravet, I'm hope, Logi Vet Sayani, never did time. Logama, a deep in a yashibu dread solution. Say along the mongon and so yame. Do yet don't the jetty yashiame. Mimi Guranga, Mangane, a dreamy yashiame, Josiame, so that. Eddie Leche, Bonsamu, Machibu solution, no. Chiba do the moose of Machinago. Ero, a jolly yet so neatly jarreka. A diner at the Kuya, a Julia Lady Triple Nita. The Mahakisana Mati Sura Pawaki Yamiro Chila Messui. But you mowed around, yes, of your letter ma. You go on that do chicket. Yes, of your net soon do be. Piano de Anamari, now you Mataya. To ma, to wrong only Bonson Yajin, Lapuri do but Dandi was it. I'm a dear chow. That a mother when I saw it, Judia chow, Eddie a chow naku, Yashike Yashike, we Johnny Domna the Garan and the Manutama, but he put his suit, a dying dad to Kuro. Do Nina, she does not, she don't have it. Be one who machine would do to the swarm. A yeji zongano. In that condition, so that a drain jaw nakua, a bee washi would load up. Piane sundu de, piazi at the ana, nadi dreja, shine madra di arifid. Eddie, the radiago chick her beetle. Good of Gamuru lives in there. Eddie and Dianda, the kuya. Oaha, the owner of the kuchilla. Yes, of Yaye. But you would run, yes, of Yaye, doesn't our nature do it come? Yes, of Yaga, pray that lemma. She handed Wago. A genuine water at Yago, chef when she only hob your enema. Twitch on it, don't look. Cold you, Pioja, Yen Kayade, but he never go. To go in Jalea, put really at it come. Do ye? Kitchen is Sana, I live Yapar. Yandalu, Gudugamuri lobby. To be only Dilopo Do I say no? Anything he may have let him out of it. Can he get up both hands? Call it Mahali Gavane, Piago, Puzo Gay. Any Puzo Ray, Surah, Amida Puza, Net Puzo Jemipit. Though you never see the Radia song, Adia, the Puzo. Now, to go out here, celebrate or do it come. Cause of your soul, yeah, let him loop your ship, yeah. Any loop your day, Chima, cause of your soul, yeah, bring even some water. Do you know, I mean, she did, cause of your soul, yeah, yeah. City betrogo, Dita go where you are, come on. She is up again, deep, yeah, oh, dear, disorder up your look. To go rang at Yenega, the Radiari Chibido. Piazzi di Tayama, the thing done it, she ocha the chuckle. Kudu bow when we do dangle. Little Ludane, come on. Do yes, Sandaga. Laniaga Luchin, Sandamium Hopin, Eddie Chima, Papi Ledger. She old Luya Doja, Chilia Mama.
She sing it to the Dai New Yavia Sailu. Daga Purus in the Wariha, illusions of she, countenance of a tin book, no? Every tin it. Kara Miasa let him suit down like her. Oh, Kabata, they know us who don't know her. The gay go to chat to me a day. Yanorwa, Aja Biro, Eri Su, Bangera, Chido Leve. Kadwa Miasov Jalete, Yaude Kama. Adai, Subi Lapa. When was in it? Dana Sanane. Do ye Adai, Shulu, Wa Wene, Dai, Lushibiazi, Sudo. Doga Lurima. Sudone, Lusureka. Yenega Sudon Pizzi, the dea, you see, I watch it. Sudona ha. The Chobogori, Tinny, the Lu. Sudombi, Piama, down, Sudombi, Lutinia. A good Coroboda, yet, the Tema, Mahalaga, she, Chitango, and Najane. Yana Boguri ha, but you motor and yes of Yatama, Supanga. But if you go to the house, you don't call it. And you don't call it. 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 You ตถาชีอะเมชงชีเจกุตุกองผู้บ่มาใส่ Now you must not in Loga, call you Chandari, be nine, Jenna, you think you gensure it, two tap. Go that you want to touch an answer, a misery, a kiss in it, Saga, generosity. Be deca, loading on them, loading a quacha di pina. Tada, di la, two tap, Saga, pina. Eri koi in Emma, Ti Chengaya, she will. ก็สันนาโอ้ผีซี้ไปไหนเนี่ยอี้ชิงกายะไม่ปี้สู่ไม่ရှင်เนาะสุตองหาปี้ขึ้นมาปี้ผมก็สุตองหาตะแกงก็พญาเนี่ยไฉนาได้โกเนี่ยปู่ตะไฉพญาเนี่ยไฉนาပြောလို့ရှင်လောကလူတွေကဒီဖျားကสุตองပြီးဖျားဆိုจันเนี่ยဖျားကสุตองမပြီးတယ်ဖျားဖြစ်သွားတယ်စကလုံးဆိုတာတစ်ခုပြောလိုက်ရင်จันเนี่ยလူဒီလူကိုချီးမွမ်းရင်จันเนี่ยလူကဲ့ရဲ့တယ်လို့ဖြစ်သွားတာ เนาะพญาสุราตุตุเวอะไรตุตุเเละมาสุรองค์ပြည့်တယ်สุรองค์မပြည့်ဘူးဆိုတာကိုယ်เนี่ยပဲသက်ဆိုင်တယ်လို့ဒီလိုမှတ်ရအောင်ဖြစ်ကိုယ်ရင်ထဲမှာတတ်တာတိလတုဒ္ဒဆာကပညာတွေဟာထက်ထမြင့်မြင့်လေဘယ်လိုဒီဂရီတို့အမြင့်စားမျိုးကိုယ်မှာရှိတယ်ဆိုရင်ကုသနာတွေဟာပြည့်ဝတယ်လို့သင်္ခါရုပ္ပပတိတုံးမှာဒီလိုပဲဟောထား အဲ့တော့ສຸດອງພິໄສສະນະດີປີ້ບໍ່ສຸລຸຊິອັນອີ່ຊິງງາຍາກູ້ຍິນເນມາອີ່ຍິນພິຍາບໍ່ຜິດດີမျိုးກອງຕາຫາກໍລະພະຍາຊໍພະຍາປຶ້ນແນ່ຄັນມາຈຸດດ້ານໄວແມ່ປົກກູຜິດຕໍ່ເລີຍເບກະລະພະຍາເລັດເທມາທຸສານະຜິດທຸກຸທຸອະເສນຫຼາຈິນແນ່ຊ່ວຍຍ້ອງອະເສນວາງໄວ້ຈິນແນ່ສຸລະໄສສະນະຈောက်ທຸຫາ ชื่อซิงเนี่ยตัววาวินไม่อยากเลยสรุปสุดท้องได้ไม่ปอนเนาะเอ๋กอรวะเมษสวะพญาป่วนเนี่ยอาการเนาะตุหามิสิบาเดตาเนี่ยอนิเงกวาหลั้นเนี่ยกระดิกขิปีบุญเนี่ยส่วนบงเมน้ํามาชื่ออุจฉีลูกขอเนี่ยอุสัยนี่ปีสนับปิโสตะมินีเยปรหิตเย အိမ်မှာပြောဟိတ်တာလာဖြစ်တယ်အဲ့ဒီနေရာမှာမြတ်စွာဘုရားရဲ့အဆုံးအမသာသနာမရောက်တဲ့နေရာပေါ့စောစောပိုင်းကပိစောတမင်းရဲ့ပြောဟိတ်အိမ်မှာဖြစ်တယ်သူ့အဖေက
We are young and done it, dear, dear, we saw so that Prohibona, if you do. Two meadow are a Sandy Malo, near the meadow chip. Eriba, we call a rekama to suit down it, die. Do you never, Santa Diddy, she do. Tada Dina Duna Sana, Pienya, Lusure, Zichenga, and a piezo, to suit down like that, Piwala. We are a chip. ตุ้ยอนาญีนี่หาชุยกรีลุวะวินนี่เลยแต่อย่างโหตุ้ยนามเปียเนาะก็กิสนะลุนามเปียกิสนะสระชุยเว้ยโตดอตรุမျိုးโยก็กิสายนะမျိုးโยဖြစ်ดีด้วยจังตัยเหยจีได้ก็မျိုးโยนามเนี่ยเว้ยมหากิสนะลุทีนี้นามเปียตัวละဖြစ်တယ်ပေါ့เนาะ Do ye a few machine got to grow hay yard to go second yard? Any look, grow hay boy, yard there, car yard. Son up is old and mini. Baby that a mini rune, Thunderman sat to a bureau. Baby that a mint hang at the yard. Yes, of ya, a jowney. Tishi queen yarn. Do ye grow hay? Mahakisa and a bone on it. Now by corner yaku. Payapemo, said Lute. I won't eat time ago, yes, of Yapemo, said Lute. A point of her silo like the bomb, Payapemo, Baja. Yes, of Yasi, Yonde, Kajero, yes, of Yara. She never barbie, be what she did. Marquis and answer the prohiku, Ute Vido. The Arava Hobiolade, come, ah. Duha. Two child 10 years or two, ne, a do la re bogo, cornea, alo sheo, so long. But either meet a bada no call it, two child and yang yang very, tetemim, basi lade, random at that fool yaw be yan up shed bazar. The yada can now light on a yan up shed de sura. Long erebuari, my josa, octocate, barbi, swan, arri, to be off. Gogorain Lina, Jinjan Yoko, Atokere, Swan Ari, Pinya Suraha. Me Dwara Sidole, Pyam Dwara of Mahu. Adinyan Sura, Pyamadwabu Sura, Pane Nice and Vichi Amnesu. Logi Pinya Divin in Chile, Mularan Aunegaliha. Leranta nine yichin, Mularan sari do me do leve, Leranta nine yichin do my yard. Leran on being a tetanta nine yichin do my yard. Tetan be no shine. Golly do degaduru, then I net yichin yard. Yichin sura. Then harisari yara of your home. Nale nine swans of chipper. A good evidence of your horrid yard or Nale nine swans shibido. A dinya point all like that. Yana should do yard. Yes, of Yakuranga. Ehi beku, the Kado, the Mosra, the Masri, and the Madukada, and Akriya yard to it. Sagalone, Yamshaku, Queen Bay like that. Tazan Adama, Shingo Dinya, Permazon, could you get it? Ehi beku, Sura, Yamshik, couldn't you check beer? Dwaka do damo du hor yasavya hori diyaha loyma vashi usa kukhi zhigane bhyoin grandi bhe lai dhamo. Maani lushin lole omya mamma gule. Lansinga loyma mu vashi usa rango dwaka do damo te. Amakante bhe de dhvo. Sarabhya masariyan tamadukhata andakiriyaya. Shiva jennet lungangu bhe lai dhamo. Tamadokata anagriya asa jiveche. Mangano nilamshin dukha santapu palawam jamasriya uchema. Megashiva jenna nyonain chema lo. Dilu lunganyo takare disagalonema piwa padwa. Erane yahamshiku kwimbe like that. Yahana yahamshit paja. Erelu yahamshit navi sure kama. Through being a little like that, John, yes, I'll shout there.
ยศพยาก็พูดด้วยบ่เตยอาตมานานายอยู่บ่สิทธิ์อัฐตันนี่แหละอุเสนีปิษิญปิสสอดะปิยญีก็ศีลพยาก็เป็นบ่จั่วบ่เลี่ยวท้าบาเลยรู้สึกยศพยาพระพยาเมนูสวยยะหันเต็งโกไรลาตั้วไล่ดอเต็งตั้วลุษิญเลยตุ้ยสันนาฤปี้วะเลยมั้ยยศพยาก็ อายามากูไรจั่วมาปี้แม่กิสสะမျိုးถ้ากูไรจั่วเลยเบกิสสะเว้ยพี่ๆยศพยาไม่จั่วเลยปี้ไหนเนี่ยกิสสะမျိုးสุรุษิยศพยาจั่วเลยไม่ရှိอเฉิงไม่ဖြုံးเนี่ยตบอบ่เนาะเออแล้วยะหันก็เว้ยมหากิสสนะก็เว้ยหล่นไล่ดิเต็มแม้ตั้วไล่บาตั้วไล่ลุษิยปี้ยี้สันนะเลยปี้วะตั้วบาเลยมั้ยรู้สึกไอ้นี้เนี่ย อวันที่ใดมายศพยาเนี่ยอสงมาเตียรอดิเปลี่ยนบัวอ๋องส่งแยกขึ้นมามหากิสสนะไม่ทีเลยဖြစ်တယ်ဘုရားဗဒာနိုင်ငံမဟုတ်သေးတဲ့ပုဂ္ဂိုလ်တွေခေါ်ရောက်တဲ့အခါမှာသူခေါ်ပြောတဲ့တရားဓမ္မကိုနားယူမှတ်သားကြပြီဘီအင်းကြီးကစအားလုံးဟောဘုရားဗဒာတွေဖြစ်သွားကြတယ်တရားဓမ္မကိုနားယူမှတ်သားသွားကြတယ် အဲ့ဒီလိုအုတ်စေနီပီခနေခေတ်မှာလည်းပဲအုတ်ချေလို့ခေါ်တဲ့ဘုံမေနာမှာအဲ့ဒီမျိုးရှိတယ်ပေါ့နော်တောင်းပိုင်းမှာရှိတယ်အဝန္တိတိုင်းလို့ခေါ်တယ်ပေါ့ရှေးသာပါဠိစာပေအဲ့ဒီလိုသာသနာစတဲ့မျိုးဆက်ချပြီးဒီရှင်မဂစ္ဆနာမထေဟာယသဗျာသရင်သုံးနှစ်ဘက်ကို จั่วล่ะโหมาตาธนาอยู่โรงงานนี่ลงไปยศพยาชื่อได้สิอยู่จั่วชื่อโรงงานยะหันดอเลยยศพยาอนี้มาเตียถ่ายย่าเราโปบิ๊ดอ่นึ่ฉ่ายดิถ้าจังโหพยาชื่อได้สิอยู่จั่วล่ะเลยชื่อจ้ะยศพยาเนี่ยอนี้บ้ามาลายอกตะรินตรงญาไอ้ตะรินตรงเนี่ยเฉิ่งนี้มาคิดะขณะยศพยาเราลายอกพูด้วยไป ဖျားနဲ့အတူနေတဲ့အချိန်လေးမှာဒီအမတ်တရားစကားလေးအချို့ပြောဆိုခဲ့တာဖြစ်တယ်အဲ့ဒီအမတ်တရားစကားကပထမဆုံးတတိပေးတဲ့အမတ်တရားစကားရဟန်းတော်အချို့ဟာတန်လျာဟုတ်ကလွတ်ဖို့ဆိုပြီးသာသနာဘောင်ဝင်လာတာဖြစ်တော်မယ်အလုပ်လုပ်ငန်းတွေပေါ်မှာပျော်မွေ့နေတတ်ကြတယ်ကမ္ဘာတရားအားထုတ်ဖို့မဟုတ်ပဲနဲ့ အချားအလုပ်တွေနဲ့ဘာကြီးကိစ္စတွေနဲ့ပြုံမွေ့နေတာတွေကိုသူတွေ့ရတယ်။တခါတိရပင်ရင်ဝါရွေအောင်မှာကိုတရားကိုကိုတပါးနဲ့နေပြီးတော့ကျိုးစားအထောက်ရမယ်အစားအနည်းဆုံးနှစ်ပါးသုံးပါးဝိုင်းဖွဲ့ပြီးစကားပြောနေကြတာတွေကိုသူတွေ့ရတယ်။အဲ့လိုဝိုင်းဖွဲ့စကားပြောနေကြတဲ့ကိုတော်တွေ နောက်တစ်ခုကတော့ယသဗျာဟုတ်သာသနာကိုချီးညွှန်ကြတဲ့တရားဓမ္မတွေကစားကောင်းသောက်ဖွဲ့တွေလှူကြတဲ့တန်းကြတယ်တထေးတဲ့ကြွယ်တွေကကိုယ်ပဲတဲ့အခါကြတော့ကောင်းလို့ရရအာဟာရတွေလှူတဲ့အခါမှာကောင်းလို့ရရစားရတာကိုပဲသဘောကျပြီးတော့နေတဲ့ရတ္တတဏှာဆိုတာတွေဖြစ်လာအဲ့ဒီယဟန်ဘုရားရောက်လာပြီးတော့ ဘာကြီးအလုပ်တွေနဲ့အချိန်ကုန်တယ်အဖော်နဲ့စကားတမျိုးပြောပြီးတော့အချိန်ကုန်နေတယ်အစားအသောက်အကြောင်းတွေပဲပြောနေတယ်ဆိုတာမျိုးတွေဖြစ်လာတဲ့အခါမှာရှင်မဂစ္ဆနာကယဟန်တွေကိုတတိပေးတဲ့အနေနဲ့ဒီစကားကိုပြောတယ်အခုလိုရိတ်တာတွေမှာဆိုလို့ရှိရင်လည်းဒါအမတ္တမသတိထားစရာပေါ့နော်တရားတော်ကကြည့်ကြည့်ကျွန်တော်အထုတ်ပြီဆိုလို့ရှိရင် ရှင်မဂစ္ဆနာဘာသတိပေးခဲ့တော့ဆိုကမ္မနာဘဟုကံဘဟုကံနာကာရေအလုပ်တွေကိုအများကြီးမလုံးနဲ့ဆိုလိုတာကသူ့ချိန်လေးနဲ့သူ့လုံးလို့ဆိုလိုတယ်ဝေယဝိသရေကြီးပဲမလုံးနဲ့ကမ္မဘဟုကံနာကာရေအေးရသဗျာရဲ့အဆုံးမတော်ရ
ဝိယဝိသဝိနိဖတ်ဆိုတာတော့ဒါလောက်อ่ะเจ้าเนี่ยตันရှင်မှုเตนาตนะဝထာရီကတော့ဘုရားရဲ့အဆုံးမှဘုရားကိုပူဇော်တဲ့အနေနဲ့ဒီလိုလုပ်မျိုးပြောတာမဟုတ်ဘူးเนาะဒီလိုလုပ်မျိုးပြောတာမဟုတ်ဘူးဘာဟိယအလုပ်တွေနဲ့အချိန်ကုန်နေတာမျိုးအများကြီးမဖြစ်စေနဲ့ကံမံဘဟုကံနာကာရေဘာဟိယအလုပ်တွေကိုသိပြီးတော့အများကြီးမလုပ်ရဘူးတဲ့ ปริเวเสยสนังอภอเนี่ยเลยสึกาเดียวๆลงไม่ได้ลูกโหช่างยะมั้ยลูกสรุปโกลาสึกาเดียวไม่ปกโกช่างยะอนุโมสรสึกาเดียวนี่เตียท่องอ๋อหมดบ่ถ้าอย่างงูปริเวเสยสนังลูกก็เลยช่างไม่ได้ไหนยะมั้ยณอุ้ยมีดี ဘုန်းကြီးကိုလာတော့ကလေးများဖို့ဒီလိုလဲမကြိုးစားနဲ့တဲ့။ဟောဒီလိုလဲမကြိုးစားနဲ့ဒါရဟန်းတွေကိုသတိပေးတဲ့စကားပေါ့။သောဥတ္တကောရတနုခေတောအထံရိစတိယောဒုက္ခတိဝတော။အစာအာဟာရနဲ့ပတ်သက်ပြီးရတတဏဘောမှာမမောပြီး ကောင်းလို့ရရစားဖို့ပဲစိတ်ထဲကကြိုးစားနေတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့တကယ်ကိုတမယဝဆင်းကလုကင်းပြီးမချမ်းသာဖိုးချမ်းသာနိဗ္ဗာန်ချမ်းသာဆိုတာကိုယူပေးနိုင်တဲ့အကျိုးတရားတွေနဲ့လည်းလွတ်ဆုံးရှုံးသွားနိုင်တယ်လို့သူတို့ဆိုလို့တော့နော်အလုပ်တွေအများကြီးလုပ်နေလို့ရှိရင်လည်းတကယ် ချမ်းသာဒုက္ခကိုတကယ်ယူပေးမဲ့အတိညာငါဆုံးရှုံးသွားနိုင်တယ်လူတွေနဲ့အပေါင်းအသင်းတွေလှုပ်ပြီးတော့အဖော်နဲ့လူဒီများအောင်လုံးနေလို့ရှိရင်လည်းပဲဒီတရားတို့တရားများလက်လွတ်ဆုံးရှုံးသွားနိုင်တယ်ဘုံလက်သက်ပကချီးပွားချီးမအောင်ကြိုးစားအထုတ်နေမယ်ဆိုလို့ရှိရင်လည်း တကယ်တမ်းမိုးရှိတဲ့ချမ်းသာဒုက္ခကိုပေးနိုင်တဲ့မေတ္တရာဖို့တရားတွေလည်းလွတ်ဆုံးရှုံးသွားနိုင်တယ်။ဒါကြောင့်မို့အဲ့ဒါတွေကိုရှောင်ပါလို့တတိပေးဆုံးမတာပဲဖြစ်တယ်ပေါ့နော်။ဘာကြောင့်တတိပေးဆုံးမတာတော့ဆိုပင်ကောတိဟိနအဝေတယောတန်ဃာရီအနေနဲ့ဘုံကြီးလို့တရားတော်ဝါဒီကကိုယ်ဝဲလို့လက်သက်ပကားတွေများလာ။အဲ့ဒီ လတ်တပကားဆိုတာဘာကိုပြောတာတုံးဆိုအေးအတုံးဆောင်ပစ္စည်းတွေတို့စားပြအတုံးဆရာတွေရတာကလာဘတက္ကရာဆိုတာဘယ်ရာပဲဖြစ်ဖြစ်ကိုယ်ကိုတေယုတသိတလီတစားလာရောက်ပြီးတော့ဆက်ဆံကြတယ်ကောင်းမေညွန်မေဆိုတာတွေကိုလှူကြတယ်လူတွေရဲ့လေးစားမှုเนาะအလေးပြုမှုကိုခံရတယ်ဆိုတဲ့အဲ့ဒီလာဘတက္ကရာဆိုတာဟာ အဲ့ဒါမှကျောင်းမဖွေရကောင်းသူတော်ကောင်းတွေကလာဘတက္ကရာကိုဘယ်လိုထားတယ်ဆိုပင်ကောတိနံအဝေတယောဘွဲ့အိုင်ကြီးညွန်အိုင်ကြီးလို့သဘောထားတယ်ညွန်အိုင်ကြီးဆိုတာတောတွေထဲမှာအပေါ်ယံကြီးလိုက်မယ်ဆိုရင်မြက်ကလေးတွေပေါက်ပြီးတော့နော်ရွှံ့ညွန်အိုင်ကြီးတွေကမြေပြင်ကြီးလို့ဖြစ်နေတတ်တယ် မတော်တဆအဲ့ဒီရှင်ညွန်အိုင်ထဲကိုကြာပြီးသွားပြီဆိုရင်လှုပ်လေမြုပ်လေပဲတော့ပြတ်မတက်နိုင်အောင်ဆင်းနေပါလေဆိုရင်မြုပ်သွားတော့တောကောင်လေးဆိုလည်းမြုပ်သွားအဲ့တော့ရှင်ညွန်ဘွဲ့အိုင်ဆိုတဲ့သဘောတရားဟာလူကိုလည်းညစ်ပေးစေတယ်လှုပ်လေမြုပ်လေတဖြည်းဖြည်းမြုပ်သွားတယ်ယုံထွက်ဖို့ရမှာမခင် လတ္တပကကအကျော်စောကနေရုံထွက်ဖို့ဆိုအလုံးကိုခဲနေတယ်။သာမန်ပုဂ္ဂိုလ်တွေမယုံထွက်နိုင်ဘူးလို့သူတို့ဆိုလို့လာဘတက္ကရာတိလောကတန်ယုံမှာဆိုရင်ရသော်ပြဘယ်လောက်ရှိအောင်တတိပေးတော့ဆိုယဟန္တာကားတွေအနေနဲ့လတ္တပကဘောမှာလေတွေ့တာမှုတဏဟာအမျိုးသမီးပေါ်မှာစိတ်ဝင်စားမှုတွေ့တာမှုတဏတဲ့တောင်ဆိုးတယ်လို့သူတို့ဆိုတယ် ဘာလို့လဲဆိုတော့ဘုရားထင်ရှားတယ်သိတာလေလက်သက်ဘကဆိုတော့မသိမသာလေမသိမသာနဲ့ဆွဲနှစ်တတ်တယ်လို့ဆိုလို့
เอ่อจังหวะอะคูชิมังกิสนาเลยเป็นกอติน่ะอวิเทยยายาวนนาปุสนากุฤตุเอ๊ะตะการะกะมาเมียก็ชิโคเรปุโซเรสุเรอลุฏิเนี่ยโกปอมมาเลซาหมู่ปิゅราดิหาเลยชุญญ์เนี่ยราตระนตุเรเสฏฐะก็เลยชุญญ์หาลูโกเปเสฏฐะเดคลุฤเมยุฤยงถั่วผู้แค่เด ไอ้ใดแม้จิญญ์มุฤญาณล่ะรู้สิปุพพะมุฤญาณล่ะได้คําว่ายงถั่วมุอลนแค่เด้รู้สรุปเนาะยงถั่วมุอลนแค่ตุกขุมันตาลันทุรุปหังตะแก่กูสู้อ่ะจี้ๆสู้รู้สิทุบผู้ล่วยเลยสู้เตะๆเมียนๆนี้สู้นี่เลยสรุปตลอดทุบอยู่แค่เด้บ่ดี ลัตตปกะอโจโซบอมมาตรัตตมุสุเรตนาสุเรดีสุหาเอมะตะมะเต็มมวยติอะตั่วจองโกกูสุวินณีมามะติละอองเต็มมวยติอะตั่วจองทุบเปิโพลนเคเนทุบเปิโพลตักกะรอกาปุริเตนะโดสหอเรกาปุริตะสุราญัณเนลู ลุญญะโลสมมุติเปาะเนาะกุสิตรปุริตรกาปุริตรอยีชิญญะเนี่ยปุคคุตามันสิทธิ์ธรรมเนี่ยอยีชิญญะเนี่ยปุคคุหาตักกะราโลสุเรอะหมายเหยจิญโญเลซาหมู่โกสนุ่นไหนบ่อลนเค้มาเด้ดาตติเปิสงฆ์อะแล้วสิมังกิสสนะเตียะโลอะมะทุบเพ่เนี่ย အလုပ်ဒီဘာရည်ရကိစ္စတွေနဲ့အချိန်ကုန်တဲ့ပုံကိုယ်တွေအပေါင်းအသင်းတွေနဲ့စကားပြောပြီးအချိန်ကုန်တဲ့ပုံကိုယ်တွေလက်သက်ပကကျော်စိုးလူလာတဲ့ပုံကိုယ်တွေအဲ့ဒီပုံကိုယ်တွေကိုတတိပေးဆုံးမတဲ့အနေနဲ့ဒီမှတ်တရားစကားကိုဆိုခဲ့တာဖြစ်တယ်ဒါဟာအလုံးအတွက်တန်ဖိုးရှိတဲ့အမှတ်တရားစကားပဲဖြစ်တယ်မိမိတို့ကိုယ်တိုင်လည်းပဲဒီလိုအဖြစ်မျိုးမရောက်အောင် ပဲပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီအခြေအနေမျိုးတွေကယုံထွက်နေအောင်ကြိုးစားအထောက်အကူမှာဖြစ်တယ်လို့သူဆိုတာအေးရသော်ဗျာစီလာရောက်ဖူးမြော်ပြီးတဲ့နောက်ပိုင်းမှာဇမယံခါအဝန်ဒီတိုင်းကြွပြီးတော့သာသနာပြုတယ်အဲ့လိုသာသနာပြုတဲ့အခါမှာသူက သူကိုကိုယ်ွယ်စိတ်ကတဲ့လူဘွားတော်ကလည်းသူ့ရဲ့အကြံအောက်မှာသူဟာပရောဟိတ်ပုံနာမင်းဆရာအဖြစ်လို့လို့တယ်ပစ္စောတမင်းဆိုတာအနည်းငယ်ချန်တန်ရက်ဆက်လို့သူကိုစန္ဒပစ္စောတမင်းလို့ခေါ်တာစိတ်တတ်ကခက်ထန်နေချန်တန်နေရာသမန်ရှတ်တတ်တယ်ပေါ့အဲ့ဒီဘုရင်ကြီးကိုဆုံးမ ဆုံးမအောင်ရပေးတဲ့ခါတရက်တော့ထူထူခြားခြားရှင်မဂိသနာကဖီးကြီးကိုဆုံးမတယ်ဖာရီဆုံးမတော့လို့ဆိုတဲ့အခါမှာနပရတုပဏိဒါယကမ္မမစ္ဆတပါပကံမကောင်းတဲ့သူများပေါ်မှာ ဆင်းရဲဒုက္ခကိုရောက်စေတတ်တဲ့မကောင်းတဲ့အလုပ်အဲ့ဒီမကောင်းတဲ့အလုပ်မလုပ်ရဘူးသူများပေါ်မှာဒုက္ခရောက်စေတတ်တဲ့ဒုက္ခပေးတဲ့အလုပ်မျိုးကိုမလုပ်ရဘူးအတ္တနာတံနတိဝေယသူများဒုက္ခရောက်အောင်လုပ်လို့ရှိရင်ကိုယ်လည်းဒုက္ခရောက်မှာပဲဆိုလိုတာကမကောင်းတဲ့ စိတ်ထက်နဲ့တစ်ဖက်သားကိုဒုက္ခရောက်အောင်လုပ်မယ်ဆိုရင်အဲ့ဒီဒုက္ခဒီကိုယ်စီပြန်ရောက်လာတတ်တယ်ဆိုတော့လူတယောက်ကိုလက်ဖြတ်လိုက်ရင်အဲ့ဒီလက်ဖြတ်ခံရတဲ့ဒုက္ခဒီကိုယ်စီတနေ့ကျတော့ရောက်လာမယ်လို့သူဆိုမျက်စိကန်းအောင်လှုပ်လိုက်တယ်ဆိုရင်အဲ့ဒီမျက်စိကန်းတဲ့ဒုက္ခဒီကိုယ်စီပြန်ရောက်လာအော်ဩစတြေးလျနိုင်ငံမှာ Aborigine ခေါ်တဲ့လူရိုင်းတွေသုံးတဲ့
ปุมะเรนဆိုတယ်လက်နဲ့အဲ့ဒီလက်နဲ့ဟာပြတ်တဲ့လူစီပြန်ရောက်လာတယ်ဆိုတာမျိုးပဲမကောင်းမှုအမှုသူလုပ်တဲ့သူများကိုပေးလိုက်တဲ့ဒုက္ခဒီကိုပြန်ရတာဒါကံရဲ့တုံ့ပြန်မှုရဲ့သဘောတရားပဲအဲ့ဒါကြောင့်မို့အမှုသူကံလေးကိုရှောင်ရှားရမယ်မလုပ်ရဘူး ကောင်းချတတ်တာတို့ခြေပြန်လက်ပြန်လှုပ်တာတို့ဒါမျိုးတွေရှိတာပေါ့နော်အဲ့ဒီဒုက္ခတွေဒုက္ခသူများကိုဒုက္ခရောက်အောင်လှုပ်တဲ့အလုပ်တွေမလှုပ်တဲ့မှုဆိုတာဆုံးမတာပေါ့နော်အတ္တနာတဏ္ဍတိဝေယကမ္မပန္ဓုဟိမာတိယလူသားတွေရဲ့ဒီလူသားတွေရဲ့ ဆွေမျိုးအစ်မိတ်ဆွေအစ်ဆိုတာကံသာလင်ဖြစ်တယ်ပေါ့ကိုလို့တဲ့ကံကိုပဲပြန်ရမှာပဲကို့ပေါ်မှာသစ္စာရှိတာကံပဲကောင်းတာလို့ရင်ကောင်းတာရမယ်မကောင်းတာလို့ရင်မကောင်းရရမယ်ဆိုတဲ့ကံကျမရဲ့သဘောပါတရားလူတိုင်းလူတိုင်းဟာကံကိုသာအမွေခံရပြီးတော့ကမ္မဗန္ဓုကမ္မပဋိသရဏောဆိုကံဆိုတဲ့ဆွေမျိုးပဲရှိတယ်ဆိုလိုတာကောင်းတာလို့ရင်အားကိုရမယ်မကောင်းတာလို့ရင်လည်းကိုခံရမယ်ဆိုတဲ့သဘော
ตัวว่าดิด้วยกาหาตะเก้กูสุญญ์อสิผิดเกาหน้าดิไปลุเตเนี่ยมะกาหน้าลุลุษิงกูทุกข์ยอมไหนเนี่ยสรเอาเป็นอินทรีย์กูหน้าฉะพี่တော့กันเตยอาจารย์ขอเลยพี่တော့บาเสร็จเดียวแล้วซอนับปริวัสนาซอรอตุญญากะกูตะคูลุပြောได้เนี่ยกูอ่ะตะคูไม่ผิดป่าวเด้ ไปยืนสรอะไรก็ตะเพนนาจาเนี่ยปิ่มมุริฉะละเตะนี่ปิ่มมุริฉะละเตะนาปริวัสนาซอรอตุญญาပြောได้ตะกาจองโกมาหลุซูสรอะไม่ผิดป่าวนาปริวัสนามุนีตรองกองตรองเนี่ยอติญญ์ชิดูสรอะแลตุญญาပြောอยู่เนี่ยผิดตาไม่เข้าป่าวสรุปราก็ ดูซูสรแล้วตุญญาเปล่าลุผิดตาไม่เข้าป่าวหลูคองสรแล้วตุญญาเปล่าลุผิดตาไม่เข้าป่าวอะดาสะนันยะถาเวทีเทวาปิณันตถาวีถุกูลุเตะอะลุอ่ะกูลุถากูติดิบะดูเว้ผิดๆกูก็တော့ตุญญาไม่เมียนอ๋อลุสุบิ้วลุเตะตุญญาไม่เมียนอ๋อน้อกวยลุยะเดกูไม่เมียนอ๋อกวยลุเมีย นาทีโลกิระหณามะปปัคคัมมังปัครุปโตมโหฐานลุเตปกุหาสิกขะยะไม่ရှိဘူးဆိုဘာကြောင့်မရှိတာတော့ဆိုသူကိုယ်တိုင်ကသိနေတယ်လေသူကိုယ်တိုင်ကသိနေတယ်သူဘာလုပ်တယ်ဆိုတာသူကိုယ်တိုင်သိတယ်သူများမသိခြင်းနေဘူးအဲ့ကိုသိနေတာဒီပဲနေစိတ်ကြွေရမဟုတ်တော့ဘူးလို့ဆိုလို့ပေါ့နော်ကိုသိနေတာကွာဒါ ติเรลุไม่ရှိဘူးလို့မအောင်မိတ်နဲ့ကိုသိနေတယ်အဲ့တော့ကိုသိတယ်လို့ပဲတဲ့ကိုမမြင်ရတဲ့နတ်တရားနဲ့သိနေတတ်တယ်နတ်တရားသိတယ်ဒါကြောင့်မို့အတ္တသနံယထဝေတိကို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 ယ်တိုင်ကသိနေသလိုဒေဝပိဏံတထဝေတုနတ်တရားလည်းပဲအဲ့တိုင်သိတယ်သူမကောင်းတာလုပ်နေတယ်မဟုတ်တာလုပ်တယ်ဆိုတာ ကိုယ်မမြင်ရတဲ့နတ်တွေကသူတို့ကလည်းမြင်နေကြတယ်သိနေကြတယ်ဒါကြောင့်မို့လောကမှာစိတ်ကြွေရာဆိုမရှိဘူးအတ္တတိပုရိသသာနာတိယတိကာတိဝါနာဝါကိုကိုယ်ကိုယ်တော့သိနာပဲကောင်းတာလုပ်သလားမလုပ်ဘူးလားဆိုတော့ကိုယ်ကိုယ်တော့သိနေတာသူများကိုတော့လိန်လို့ရကောင်းရလိမ့်မယ်ကိုယ်ကိုယ်ကိုယ်လိန်လို့မရဘူးသိနေတယ်သူတို့ဆိုလို့ပေါ့နော်ဒါ ပရိသနဝိသနန္တိမယမိထယမမတိရေသတ္တဝိသနန္တိတတောတမန္တိမိရကလောကလူတွေဟာဘာမဟုတ်တဲ့အချက်ကလေးတွေပေါ်မှာညင်ကြတယ်ခုံကြတယ်ယံဖြစ်ကြတယ်စကားပြကြတယ်ကြုံတတ်ကြတယ်ဒါမျိုးတွေနော်လူအတိုင်းဝိုင်းထဲမှာဆိုရင်ဘာမဟုတ်တဲ့ကိစ္စလေးတွေပေါ်မှာယံဖြစ်ပြီးစကားများနေကြ
Any loser, I'm yare, Boguri, Yamshin, Nijare, Boguria. Naruha, Yamshin, they so ya, they meant him, Dwani yare, do, Matilu that through Yamshin Nijara. Together, Ludiha, Pawama, Nisan, ya. They chinned the Yabeko, Utibido, Dwani Jara, eh? Then they beat the Neha, they so moved Nilara, look to Solu. I wrote it, we are. They meant her with one each other, eh? Look. But each other, Yamshin each other. And a name was there, Yamshisia. Chung Labi solution, says Achila. Eh, Maru Yamshin did a paid on Maru. Go out of the Ayo Dwame, go out Nayachinello, Omin, Mogu, paid on Arunzo, go on it, Chenya, they mean see Dwane. They mean see gone. They chinned the yarnet, since I move. Fedoma, Yamashibu, Shang Lajan, Yamwe, and Ye Edoire, to sort. Now, David, the cooler about your own job. Praise up now is an adit, Mayamita, your But these go Bowaku, Messins had the Bokuria, Yam Achimia Jade. These are Pinya City General Achimia Mumalo, who quit seat at Ching Liu, Damota, you know, a county in a year. A county yaw, Damoshi, Chingu, don't chop on him. Tell me, dear, dear, the Gamiani in the way. Lua, the Gamiani, we may do. D. They didn't yarn it, yet it am hope. Minute by minute, Ojendiane, need on a minute. Dear be dear, need on a machine. Ella Jamulu, Tamoshi, a chain lady who Tamoshi, I never Dwabo, Jenya Sidro, only a little go go. Tita jar, eh? See what they want beat up in your. A be wait up, break yo, Pinya yasa, Allah be not wait up, be nursing. That's the need a chima, a yejira barroso. That's the need a bogori hardy. But whoever see was at a consum dormitory. Adivinya, she need a book of her, that she need on it, rather than do it. Pay ya, maybe. Loading our name, loading our name, loading our name, but what said, man, good she knew, go out with tea need it, Adivinya, and any young. Pisio's are the Konya Gondavasi, Adivinya, she need Lucian, that she who she need it, Damuji, that pay. She need up today. Pinya yasa, Allah be now, wait up, what be nasty with you. Adivinya Miyahuzi, Sisi Ozari, Blaupe Chana Chana. Blaupe the Tiji website, Adivinya Mashibu solution. Eribo go at the need on it, rather than today. Not so lure, David Hara. Adivinya Shishi Nima, Deshin Achu Name, Pasan Shiune, Deshin Achu Napu. We did not see it, then she had not there to do the gap. The San Chanare, so that poor Machina, I am who she got a hole. Era would the debate in it so much. Era de so much ago. Liaco San Abizana menu, so much a lusura. Could I not know job be so much am open it? Be in ya, yakama. It may be that. Marcus and Amatia do a kudu so many sura. Ametema, they are horror, do not lay out as of me.
ဆုံးမစကားတွေကိုမှတ်ရပြီးတော့အေးရကနိုးထတာနိုးထတာအဲ့တော့မာကိစ္စနတ်မထေကဒီစကားတွေနဲ့ပဲထပ်ပြီးတော့သူ့ကိုပြန်ပြီးတော့ဆုံးမတယ်ဘုရင်ကြီးကိုနော်ဘုရင်ကြီးကိုဆုံးမပြီးနောက်ဆုံးဆုံးမချက်နှစ်ခုနဲ့ဘုရင်ကြီးကိုဩဝါဒပေးတယ်ဘုရင်ကိုဩဝါဒပေးတယ်ဩဝါဒတွေကလည်းပဲ အလုံးအစင်းမြင့်တဲ့လူပြောမှာပေါ့နော်အဲ့တော့ဘုရင်ဆိုတာတော့ဘုရင်အလုံးလုံးအမှာအခုလိုတရားရိပ်တာမှာတရားချင်နေတဲ့ပုဂ္ဂိုလ်ရှင်တမျိုးဆုံးမလာပဲဆုံးမကုန်ရတော့နော်ဘုရင်ကြီးကသူ့အိမ်မက်မက်တဲ့အကြောင်းကိုရှောက်တဲ့အခါမှာအဲ့ဒီတိုင်းပဲရှင်မကိစ္စနာကဆုံးမပြီးတော့နောက်ထပ်ဆုံးမစကားနှစ်ခုထပ်ပြီးတော့ပို့လိုက်တယ် သဗ္ဗံသူနာတိသောတေနသဗ္ဗံပတ္တတိသက္ခုနာအေးနားရှိတယ်ဆိုတော့ကောင်းတာလဲကြားရတယ်မကောင်းတာလဲကြားအကုန်ကြားမှာပဲနားရှိနေတာဟုတ်နားကောင်းနေလို့ရှိရင်တော့ကောင်းတာလဲကြားရမယ်မကောင်းတာလဲကြားရမယ်သဗ္ဗံပတ္တတိသက္ခုနာမျက်စိကလည်းပဲကောင်းတာလဲမြင်ရမှာပဲမကောင်းတာလဲမြင်ရမှာဟာ နသဒိဋ္ဌံသူတံဓီရောတပ္ပမုစိတုမရဟတိအဲ့ဒီမြင်မြင်သမျှကြားကြားသမျှတွေအားလုံးကိုစွန့်ပယ်ရမှာမဟုတ်ဘူးဆိုလိုတာကကိုမြင်တဲ့ထဲကတံမိုးရှိတဲ့အရာကိုတံမိုးရှိတယ်လို့သိရမယ်တံမိုးမရှိတဲ့အရာကိုတံမိုးမရှိဘူးလို့သိရမယ်မြင်သမျှအပေါ်မှာသွားပြီးတော့မြင်တာအားလုံးကိုပဲဖြတ်ပြဖို့မဟုတ်ဘူးတဲ့နော်ပဲဖြတ်ပြဖို့မဟုတ်ဘူးလို့ဆိုလိုတယ် ສົມເບພິພຸເລມໍຜູ້ໄມ້ຢູ່ທ້າບໍ່ເລມໍຜູ້ລູສຸລຸເດບໍສັກຄຸມັດຕະຍະຖາອັນໂດຕະແກ່ກູຕຽນະມະເນຈິດຈັນຢູ່ກົງອ້າທົ່ງລະບີສຸລຸຊິນຍັດສີກ້ອງເດຖ້າບິແມ່ນລູເອີ້ດີອຽນອາຍຸເນປະຕິດລະແດ່ຄໍາມາດີ လောဘဖြစ်เสียရည်ဖြစ်မယ်ဒေါသဖြစ်เสียရည်ဖြစ်မယ်ဆိုရင်မျက်စိမမြင်တဲ့သူကန်းလို့နေလိုက်ပါနဲ့မျက်စိရှိတာမြင်တယ်မြင်မိမဲ့လို့မမြင်တဲ့အကန်းလို့နေလိုက်လို့ဆိုလိုတယ်ပေါ့ဟောမမြင်ရအောင်ဆောင်းနေလိုက်ဘာဖြစ်လို့လုံးဆိုရင်မြင်တာကိုသိပြီးဆက်လက်ကိုမစဉ်းစားနဲ့လို့ဆိုလိုတယ်ဆက်ပြီးစဉ်းစားမယ်ဆိုရင်လောဘဖြစ်เสียဆိုရင်လောဘဖြစ်လာမယ်ဒေါသဖြစ်เสียဆိုရင်ဒေါ
ဆုံးရှုံးမှုတွေဖြစ်လာတယ်ပေါ့ဒါကြောင့်စက္ခုမတ္တယထာအန္တောရစေရှိတယ်ဒါပေမဲ့အကန့်လို့နေလိုက်တောတဝဗတိရောယထာနားကောင်းနေကြားတယ်ဒါပေမဲ့မကြားတယ်လို့ပဲနေလိုက်နာပင်နေတယ်လို့ပဲနေလိုက်ဒါဆိုလို့တယ်ပေါ့ပညာဝတ္တယထာမူကုန်စဉ်းစားတတ်တယ် စဉ်းစားတတ်တယ်အကောင်းဆုံးသိတယ်ဒါပေမဲ့လို့တချို့ကိစ္စတွေမှာဒီလောဘဖြစ်မဲ့ဒေါသဖြစ်မဲ့ဆိုလို့ရှိရင်လူအလိုပဲနေလိုက်ဘာမှမသိတဲ့ပုဂ္ဂိုလ်လိုပဲနေလိုက်ပါတဲ့ဘလဝါထုပ္ပလောရိဝါကိုယ်မှာခွန်အားပလားနေရှိတယ်ဒါပေမဲ့လို့ခွန်အားပလားမရှိတဲ့ပုဂ္ဂိုလ်လိုပဲနေလိုက်ပါ အထအထေသမုတ်ဖန်နေတရေထမတ္တတာဟိကအကယ်၍အကျိုးရှိမယ်ဆိုလို့ရှင်နော်လူသေးကောင်းလို့မတုံမလှုပ်လူသေးကောင်းအိတ်နီးအိတ်လိုက်ပါဆိုလိုတာကဘာကမှမတုံပြန်မှလည်းလို့ဆိုလိုတယ်ပေါ့နော်တော့ကမှတုံပြန်မှုတွေအကြောင်းမို့လို့ဒီပြဿနာတွေဖြစ်တာကိုအဲ့တော့ဘုရင်ကြီးကိုဒီစကားတွေနဲ့ဆုံးမလိုက်တာဖြစ်တယ် ဘုရင်ကြီးကိုအဲ့လိုဆုံးမပြီးသို့တော်ဒီရှင်မဂိသနာရဲ့အမတ္တရစကားတွေဟာယဟန်တွေကိုဆုံးမတဲ့စကားမိမိလူဘဝတုန်းကမြတ်စွာဘုရင်ကြီးကိုဆုံးမတဲ့စကားအဲ့ဒီဆုံးမတဲ့စကားတွေကိုပဲသူ့ရဲ့အမတ္တရစကားအဖြစ်ယဟန်တော်တွေကိုပြန်ပြီးဟောကြားခဲ့တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိတ္တာပေါင်းတို့
Yeah, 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 y